ဒီနေ့ပဋိစ္စသမ္မာခြေတော်ကိုသာသနာ့ဤတာမှာသတင်းတော်နဲ့ကြည်ကြတဲ့ရှင်ယဟန်မြတ်သာသနာ့တော်မှာသိက္ခာရှင်များနဲ့အမျိုးသားမျိုးသမီးယောဂီတို့ရှင်တော်ကဘုံမြတ်သောအစဝတ်တောက်ခွေရုံနန္ဒစွာအဖြစ်ဆက်ကတူတယ်လူကျင်တော့အမတိ၃ခွန်အတိ၃လေး ยินดอกขันติยังเกี้ยนอยู่ก็มีตาสุตาภะมีตาสุยินดีอะไรก็ไม่รู้อ่ะยินดีอ่ะมนุษย์ตบะเนี่ยไปละเจมาเนี่ยพี่ว่ากูรอไปเที่ยวหึกูรอไปเที่ยวโดยมีโดยเหรอโทรมาก่อนเนี่ยเหรอเหรอเหรอ ตัวเจ้าก็ไม่มีญาติแล้วซื้อเลยนี่ตอนนี้เนี่ยทําตัวกูเป็นตรงนี้ครับเจ้าตัวเราบ่าโตครับนอกก็บ่าโตนอกก็บ่าโตมากกว่าเราไม่เอ๊ะไอ้มากูบ่าเราไม่กูบ่าเราไม่ครับเจ้าสุตะมี ดอกตาจีนูเวนฮะล่ะใช่ป่ะดูอาจารย์จองมาแล้วคุณนั้นดูตัวสันนิษฐานเนี่ยเสร็จเนี่ยเสร็จแล้วที่ก็ไม่ใช่หรอกมันควรลงเนี่ยก็เตียรี่บานี่บลาเจจะอัธรก็ เออเตียรี่ที่ชื่อมั่งมือเราเนี่ยกูที่ดาวกันเนี่ยเจอมาเนี่ยเจอแล้วนะก็ว่าเลยยังจีตรงนี้อยู่ที่เราอ่ะคือว่าใช้แล้วก็ที่ก็ที่อย่างที่ที่ก็ที่ดูอากุศลนี่ก็ปานแล้ว ตรงนั้นมาแล้วมาชื่อมึงเดี๋ยวเรามาคนละเท่าไหร่54 54นี่ลงลงทุ่งติดตามเลยดูว่าพี่มายืนที่ชั้นใหญ่ติดตาม96เจมาเจมาเจมา เจนี่ไปดูแล้วเจนี่ไปดูมีตาเดียวอ๋อตื่นเลยตื่นเลยเจนี่หลับก่อนนะมึงอาเซ่เนี่ยมีตาเดียวเจนี่ติดตามไม่รู้เลยเนาะไอ้เนี่ยเนี่ยหลับแล้วเจนี่ติดตามไม่รู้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 แล้วเจนี่
ูก็วาทนาก็ไม่ป่าวบ่ก็ล่ะนูก็อะไรก็ไม่ติดบ่ฮึล่ะอะคือว่านานแล้วเลยก็วาทนาป่าววาทนาป่าวโตลูกวาทนาป่าวแล้วคู่เกยล่ะจีนก้าวสิสิกูรู้สิปัญญานี่ย้ายยาล่ะบ่ใช่แล้วก้าวไอ้โหไส้แท้น่ะคุณนายก้าวบ่ได้คุณนายตัดตาวาไส้แท้น่ะล่ะไส้แท้น่ะလူရည်ရအလုံးကြဖြစ်လို့သူတို့ကစိုက်ရင်လို့ဖြစ်ရင်နော်အဲ့လိုလေစိတ်ကြောင်ဖြစ်တယ်ဗျာဒါကြောင့်လည်းထားလိုက်တယ်ဟိုမျိုးကောင်းလို့ပြောတာတွေ့ရလားတွေ့ပါအများကြီးတွေ့ရပါဟုတ်လားဒေါက်တာပုဆာလေးဆိုတော့သူတို့ကလည်ทำอะไรจะดีลงอ่ะคือมาอุ้มเอาควายเสร็จคือมามวนเนี่ยแล้วล่ะเลยสะไถเนี่ยล่ะแล้วยังมาแล้วก็อยู่อ่ะเนี่ยจะว่าคือชีวิตบานโดนนี่ตู้ติดแล้วล่ะเนี่ยตั้งแต่ในปกติเนี่ยนางยาก็สีกาปุรุท้ายหลุดไปแล้วกูก็จะกูก็ฉีดได้แล้วอะไรนี่ใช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 ่ติมาติมาหึพี่ก็ไม่ได้ถึงหรอกตัวเราอยากจะตัวเราก็ไปว่าแล้วก็แค่คือกวนแล้วปกติว่าแล้วตัวไอ้ตันเนี่ยตัวบ่ดิตัวนั้นตัวจะตานาวินกุฏิอยู่นี่แล้วบ่ดิกุฏิอยู่ตัวแล้วโดนแล้วเย็นนี่ว่าใช่ไหมใช่ท่าแล้วโซบ่ဒီလိုရဲ့ကုသိုလ်ရတော့သူ့နောက်ပါတော့မှာပါပဲဒီတော့နောက်နောက်ဆေးရမယ့်ဘဝတွေရတယ်အများကြီးရှိနေတော့အစ်စ်ကောင်းကြီးရှိဖို့ရတော့လေလူကြီးဟာကုသင်တရားကောင်းရတော့တခုကိုယ်အစရှိတဲ့အောက်တန်းစားအပြူငွေဘောလီရှောင်ရတာအရှင်းအကြောင်းရှိပြီးတော့ရှောင်ရတယ်လည်းရှိတယ်စန္ဒစိတ်ရှိပြီးတော့ရှောင်ရတယ်လည်းရှိတယ်စဉ္ညလုံးတရားနဲ့ရှောင်ရတယ်လည်းရှိတယ်ဘောလီကောင်းတာတော့အရှင်းရှိပြီးတော့ရှောင်ရတယ်လည်းကောင်းပါတယ်သို့သောစဉ္ညလုံးတရားမှာပါပဲနဲ့แล้วรู้ว่าทุษันตะช่อเรามีว่าโตยติอยู่ที่เราไม่เปลี่ยนยาอํานาจอยู่เสียก้าวน่ะอยู่เสียก้าวน่ะอีอยู่ตัดเลยสิยังไม่เปลี่ยนไม่ไกลหูบรรดามาอนันต์แล้วขันธ์นั้นช่องมาเว้ยใช่ชีวิตตกนี่แหละကံလုံးဟာဘယ်သူမှခင်မဟုတ်ဘူးမပူမဆိုးလို့ပါတယ်။ဒါဝိဒ်ဘဝပြရတော့မစင်နဲ့ရောမှမသိတော့ဘူး။တန်လုံးလည်းပဲပူမှမသိတော့ခင်ရတာပဲ။အသိမရှိဘူး။ဟမ်။အသိစိတ်ကမရှိတော့ဘူး။ဘာလဲ။အသိတရားမရှိတော့ဘူး။စိတ်တော့မရှိတော့ဘူး။စိတ်တော့မရှိတော့ဘူး။ဖြစ်တယ်လည်းရှိကြောက်တယ်လည်းရှိတော့ဘူးပေါ့။ရေးလာတာပေါ့။ဟမ်။ထုံးသွားတယ်ရစီဒီပြည့်စီဒီပါလေသူကြားရည်တွေ့လို့ချင်းအချင်းတစ်ခါတောက်တာနောက်တော့ဘာဖြစ်တော့နောက်တော့ဘာဖြစ်တော့ဘူးရစီကြားရည်နဲ့တွေ့ရတယ်ဒီလိုလားကျမသူကလည်းသူကမြတ်တော်နဲ့ဆုံးမယ်လေသူတို့ကလည်းဘုရားဘာသာကပြောတာဆရာဝါဒမှာလို့တော့ပဲအတ္တရည်များအတ္တမှာမဟုတ်တော့ဘူးမြဲခြင်းနဲ့တိုးခြင်းနဲ့ပွားခြင်းနဲ့
ညတိုင်းဤတိုင်းမှာသူပုဂ္ဂိုလ်လေးပြောနေတာနော်ဆက်တော့ဘာဖြစ်တော့ဒီပုဂ္ဂိုလ်ကြီးကမနေ့ကသောကြည့်တဲ့ခါကျတော့ဟုတ်လားဟုတ်လားဘုရားခွေးတော်မြင်လေးကိုကျိုးနေလို့ပျော်တော့မဲ့ရှိတယ်။နည်းနည်းအဆုံးမရော့သွားဘူး။ဘုရားဆုံးမရော့သွားတယ်။ရော့ရတယ်ဆိုတာ။ဘုရားဘုရားဘုရားဆုံးမလို့။ဘာလို့ဒီလိုဆုံးမလဲဆိုတာကတော့ဘုရားဘာသာမှာတော့ဆရာတော်တွေကဆုံးမတယ်။ဆရာတော်တွေကဆရာတော်ဆရာကြီးနဲ့ပဲပဲချိန်မှာတွေ့တယ်ဆရာကြီးနဲ့ပဲချိန်မှာတွေ့တာကြားတာလေအကုန်လုံးပဲဥပမာဒီတော့တရားရည်နာရှိရင်လည်းဥပကလွယ်သွားပြီအပေတကားပိတ်ချင်တယ်ဝါကူသင်္ကန်းကရဲ့ပိတ်သွားတာပဲသဝေဇနိယသွားလိုက်တယ်ပိတ်သွားတာပဲဒါရထောက်ပြတယ်ဒီသာသမารိပညာမှာဘုနာပြောလို့ဆန္ဒမပါပဲနဲ့ဝိကဆန္ဒပါမှာတော့ရှင်းမပါပဲနဲ့ဆန္ဒမဟုတ်တော့လူရညာလွယ်လိုက်ဒီမှာလဲဟာဘာလို့သင်္ကန်းအပယ်ပိတ်သွားကြလဲပိတ်တယ်ဆိုဘယ်လိုပိတ်သွားလဲမသိဘူးတမင်းပိတ်လားသလားပိတ်တာလားမသိတော့ကြသံဝေဇနိယသွားလိုက်တာနဲ့အပယ်ကပိတ်သွားကြတယ်ဟာကတိသင်္ကန်းကလည်းပိတ်သွားကြတယ်ခဏခဏပိတ်နေတာဘုခဏခဏပိတ်ပြက်ပြန်ပြန်ပွင့်နေတာပိတ်နေတာတခါပြန်မဟုတ်တခါပြန်လို့နောက်ပြန်ပြန်ပွင့်သွားတာဟုတ်ဘုရားကြည့်တယ်လိုက်အထွတ်တင်လိုက်ပြန်ပြီတော့ဘုရားအဲ့ဒါတော့မပါတော့ဘုရားမမြင်ဘုရားမမြင်ဟုတ်လားဒီလိုပါလည်းမင်းကြည့်ရင်တို့တရားဟုတ်မလို့တော့ရှင်မဒီပြောဟာနားလေးလေးတွေ့လေးရှင်းတော့ဘုန်းကြီးရပြောသေးသေးတာများတော့မင်းဘုန်းကြီးတွေမများဘူးမပြောတော့မှမင်းဘုန်းကြီးတွေမလို့ချာများအားဖြင့်မှားပါရဲ့ဗျာဘုန်းကြီးကမဟုတ်ဘူးဘုန်းကြီးတွေကတကယ်လူငယ်တွေနဲ့ပဲချိန်မှတွေ့ရတာတော့တရားပေါ်ရင်မှာလဲကျော့ရဲ့ဗျာမဟုတ်ပါဘူးဘယ်ချိန်မှာတွေ့ရတာတော့ခွန်ကြီးတွေကခွန်ကြီးတွေကတရားပေါ်မှာတွေ့ရမယ်မဟုတ်ပါဘူးဒီလူငယ်လေးနဲ့ဘယ်ချိန်မှာတွေ့ရတာတော့ဒီသာသမီတွေနဲ့ဘယ်ချိန်မှာတွေ့ရတော့ဘယ်လိုမွေးတာဘယ်လိုလာမတွေ့ရဘယ်လိုမွေးထားတာတော့ဒီပါဒီပါနဲ့ရင်စပြေတော့ခွန်ကပထမဆုံးဘုရုတာဝန်တော့ဒီပါတာဝန်ဒီပါမှာဒီပါတာဝန်ကိုမင်းကခွန်ကြီးတွေကလို့တွေ့ချတော့မင်းကဒါဒီပါတွေ့ရင်လည်းပြီးတော့လားဘုန်းကြီးနဲ့ပုတ်ပြအစ်စ်ပေးနေတယ်ဆရာဘုန်းကြီးတွေ့မှာဘုန်းကြီးတွေ့မှာဘုန်းကြီးတွေ့မှာလားလို့မိဘကိုတရားရှိတယ်မလားမိဘကိုတရား၅ပါးရှိတယ်မကောင်းပြတော့စောင်းရင်မိဘကအရင်စပြီးတည့်ရမှာဘာရှိလို့မိဘကိုတရားချိုးတယ်လဲဒါပထမဆုံးပဲမိဘကိုတရားချိုးတယ်ကပထမဆုံးပဲနောက်ဒုတိယအတလေးကြီးပြက်ပြီးသုံးပါတယ်ဒုတိယဆရာဆိုရင်လားဟုတ်လားဘုန်းကြီးတော်ကဘုန်းကြီးကသုံးမနိုင်မှာဘောကွာတောင်းပြီပါလေရှိတယ်ခင်ဗျာဟမ်ဒါပေမဲ့တောင်းပြီလားပြည့်ပြီဆရာကြီးကိုဆရာကြီးတောင်းမချွတ်ကြလိုအပ်ချက်ကိုပါတယ်ဘုနာပြောလို့ဒီနည်းချော့သေးပါပါဘုရားဘာသာတကယ်ပါဆရာရန်ရင်းနဲ့ဟမ်ဆရာမကောင်းလဲသူတောင်းပြီခုက၆ပတ်ကြီးညာတယ်မင်းတမီးမမေးကြည့်ပါဦးဒီကပါလာတတိယလေကလက်ထောက်တယ်ဆိုတော့တဖြည်းဖြည်းနဲ့လာဆရာတော်အဲ့ကျေးဇူးတယ်လက်ထောက်နဲ့ပါရဲကဒီလိုပဲတဖြည်းဖြည်းနဲ့ရှိလာတယ်ပြန်ပြန်ပြီးတော့ကျေကျေနေလာတော့ဆရာကြီးတရားရည်မှာတော့ကွာကွာဝါတယ်မာဇာဘုရားကြီးရဲ့တရားနာအခုသမထပါလေဆက်ကတူပါနေပါမယ်ကွာနာကတော့ဆရာကတော့ပါတော့ဆရာကတော့တောင်းဆုံးဒီဝါစုတင်ကလည်းတတိယတရားနာဆိုတော့တိုင်းပြသွားတယ်မတိမနာလိုက်တာတမားကဖြစ်တာလေတမားတိမျက်နေတော့နော်ဘယ်လိုကျော်တော်ပါဝါစုသင်္ကန်းလူရဲ့ပါတယ်နောက်ဘယ်ကတူတရားပါလဲတရားတော့ဟောလိုက်တာလေအာဘာလဲတဏှာဖြစ်တာဟာကျော်လာတာတက်လိုက်တာဖြစ်ရမှာလေသူအရင်ရှက်သွားပြီကျော်ရည်ဆိုရင်မကျော်တဲ့ဆိုရင်အရင်ဒီသေးဘူးပေါ့ဒီတော့တကယ်တော့နိုင်ငံသားလို့ဗက်တီထောက်ကြည့်မှပို့ပြီးကိုယ့်ရဲ့ကိုယ်ရှင်းသွားတယ်အခုကနည်းနည်းလေးကိုကျောင်းကျောင်းတော့နေ့လေး90တော့ပါကျန်တော့သွားပါလိမ့်ရအောင်ဝဲရခြင်းတော့သွားပါပဲတိတ်မကွာဘုကမိုးလင်းနေကြီးတော့ပါအဲ့ဒါကတော့ပါဟုတ်တယ်နောက်ပြီးတော့မဟုတ်လေးတော့ပါဘယ်လိုဆရာတို့ကဟောတော့ဒီဝါစုသင်္ကန်းစီရင်ဘယ်တကပြည့်စင်လားအဲ့တော့ခေါ်လာမလားဆိုစီစီမာကိုသင်ရတဲ့ဆွဲကသာမဏေကမြင်ပါလေနေလို့ရှိရင်လေ
ဒါကလေးဒါရောမဟုတ်တယ်လို့ပြောရမှာမပြောမှမပြောတာစိတ်သိမ့်နေတယ်ပြန်မတွေ့တယ်ဟုတ်လားတိတိပါဘောတူကားလူလို့ရှိရင်ဘယ်ကပြိတယ်ဆိုတာဟုတ်တယ်ဟုတ်တယ်ဘယ်ကပြိတယ်လို့ပြောတာလားအပေကပြိတယ်လို့ပြောတယ်တောတာပန်နဲ့ဗာလဲဗာလဲတရားကျွဲပါလဲအစင်ကားနဲ့စာတန်းလေးနဲ့အဲကွာတောတာပန်ဒီကအပေကတော်ရည်တောတာပန်ကိုဖြစ်သွားတာဒီဘာတို့တင်ကားပြလိုက်တောတာပန်ဖြစ်တယ်လားအာတောတာပန်နဲ့အဲ့လိုဖြစ်တာဟုတ်လားဟောအဲ့လိုကိုပြောတယ်စာရင်ဆိုရတော့တတဘောဖြစ်တယ်မဟုတ်ဘူးတတဘောကသတိတော်ဘုရားဆွဲပါဘူးနောက်ပြီးတော့လေးတော့ပြောလို့ပဲခုနကလည်းတာဝေတတိယလေးကနာသွားရမယ်သူဟာအဲ့ဒါငင်းနိုင်တဲ့ကိုစစ်ဆန်နဲ့မကန်နဲ့သွားသူနေဟာဒီဖြစ်ဖို့နဲ့သွားတယ်ပြတ်ပြင်းရမှာဘောလောက်ရမှာအဲ့လိုမဟုတ်ဘူးကွာဆိုတော့ဆွဲတဲ့ဒူးတွေကကုမ္ပဏီတွေကသူစီးပွားရေးအတွက်အဲ့ဒါကိုသတိတော်ပြောတာဒီသွားတယ်ဘယ်လိုမပြောဘူးလိုက်နာတဲ့လူကသူကိုယ်လည်းအုံနောက်နဲ့ရှင်းကြအောင်အဲ့မင်းတွေကတရားဝင်တာလည်းနည်းနည်းတော့ဖြစ်တယ်။ဘယ်လိုလဲလူတကာပြောတဲ့လိုပါဘူး။ဆယ်သိန်းတော့ပတ်သက်ကုန်လိုက်လို့ပြည်တယ်။ဒါပြည်ပြီ။ဘယ်ကပြည်တယ်သူပြီးသွားပြီ။ဟုတ်တယ်မလား။ဆက်သားတွေဖြစ်နေတဲ့ကိစ္စမရှိပြီးသွားပြီ။တတိယဟိုကိုသားဟိုဘက်ကလက်သားသားလည်းပြီးသွားပြီ။တောင်ပေတတိယလေးကနာတော့ဟိုမတာတော့တာနဲ့တူတူပဲဖြစ်နေတယ်။တော့အဲ့အရာထောက်ပြမယ်။ဘယ်ကျိုးရပါလဲ။ဘာဘယ်လိုအတည်းအဆင်တန်းရှိတော့။ဆရာဘုရားကျော်ကြီးကဘုရားကုအကျိုးကြီးကဘယ်လိုအဆင်တန်းရှိတယ်တော့ဘုရားကုကအကျိုးဘုရားကုကအကျိုးပွင့်တော့တယ်လို့ပြောတာအဲ့ဒါကသူကဘုရားကသူကသူကအဆင်တန်းရှိနေတဲ့ဟာသူကစီးပွားရေးတယ်လေညာတော်လေးဟုတ်ညာတော်ကအများခန်းလေးပြညာတော်ပါပါပါညာခန်းတော်လည်းညာလို့ပေါ့ကွာညာခန်းလည်းတဝက်တော်ဝင်ရှိတယ်တဝက်တော်အပြည့်ကြီးအပြည့်ကြီးနားလဲအဲ့တော့ဟိုအရန်တွေဟောဘယ်နှောက်သွားပြီးဒီလိုခရပြောတာဝိသုပြောတာပြတာသူဘယ်တော့ချိန်လို့ရှိနေလဲအဲ့ဒီကိုပြောတာပြတာအဲ့လိုလေစာအနေနဲ့ပေါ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 ့သွားတယ်အဲ့ဒီရေးကြတယ်ကွာအခုကပို့တာမဟုတ်ပါဘူးညံ့တာပါဘာညံ့တာညံ့နားမလည်တာလေမသိရဘူးဒီကောင်းကြီးကဘာတုံးများတုံးစာလိုက်စာလိကတုံးအာပြရပြရတော့အရိယာဝါဒဒီလိုပြတာအခုကလမ်းခွဲမှာဝမ်းပါလေခွဲရတာဝမ်းနေကြလားခြေပေါင်းခါတဲ့ညကောင်းတယ်ညအစအရာကိုလူတွေအလိုလိုက်နောက်ဆရာကြီးကဆရာသမဏမလောက်တုတ်တံမလောက်ဘာကုတ်ပါပြီးတော့ဟိုအဲ့လို reference ဆောင်တယ်တော့ရှားပါတယ်သကတိရမှာဝိတုခံတာကြီးဖြစ်တော့ဒီပေါ့ဝိတုဦးရဆက်ထောက်ပေးဆိုတာဆက်ထောက်ပေးဒီမှာကျုပ်ဒီဘက်ကစက်ညံ့တာဒီပါပါဒုတိယဆရာသမားညံ့တာတတိယကညံ့တယ်မဟုတ်ကိုယ်ညံ့တာကဒီကညနေနေရလို့ကတတိယညနေကဘုဒ္ဓဦးဟန်တော်လေးခုကောင်းလေးကညနေအစိုးရအဲ့လာတော့ခေါင်းမိဘကောင်းမှတာဝန်ကြီးကောင်းတာခေါင်းမှလည်းတာဝန်ကြီးကောင်းမိဘကောင်းရမယ်ဒါမှတာဝန်တာဝန်ကောင်းတယ်ဆရာကောင်းမှတပည့်ကောင်းမှတပည့်ကောင်းဆရာကောင်းရမယ်ဒါမှတပည့်ကောင်းဖြစ်မှာလေဘုန်းကြီးကောင်းမှတရားဓမ္မကောင်းတာတရားဓမ္မကောင်းကိုဘုန်းကြီးကောင်းရမယ်ဒါမှတရားဓမ္မကောင်းရမယ်ဥဒ္ဓုတဲ့အစိုးရကောင်းမှတရားဓမ္မကြီးကောင်းတော့တဲ့လည်းကြီးကောင်းအောင်ဆိုတော့ကောင်းရမှာဒါမှတရားကြီးအကုန်ဆင်းနေမှာဟုတ်ပါလေဒီကောင်ကအခုကစိတ်ထားရှိဘူးကပထမစိတ်ထားတော့စပြီးတော့စိတ်ထားပြီးတော့ရှိတယ်တရားရင်းများတယ်ချော့တင်များမင်းတို့မင်းတို့အစိုးရဆက်လိုက်တာတိုင်းပြည်ကိုပြတ်သွားတာမင်းတို့အစိုးရမကြဘူးပြီးရင်လည်းကဲမင်းတို့အိုးဒုက္ခဆိုတော့မင်းတို့အစိုးရကိုယ်ကသိပါပြီပြီးတော့အစိုးရမမဲမခဲ့တာသူကတနက်နဲ့သိတယ်အခုဆိုရလဲပဲမင်းတို့ပြောရအောင်အခုကလည်းမင်းတို့တိမ်ကြီးချက်ထားတာမဲချက်ဟုတ်တယ်ဟိုမဲချက်ဆိုတော့မဟုတ်ဘူးဟောတရားနဲ့ပြောရမှာစစ်သားတရားနဲ့ပြောရင်ဒါကမဟုတ်သေးဘူးပရမတ်ထက်စစ်သားနဲ့ဆိုမဟုတ်သေးဘူးဒါကတော့လောကီမှာတော့ဒီလေလေးအညာခံဆောင်တာပဲရှိတာသိတယ်လို့ကျင်းနေအစ်စ်သိတာဒီလိုကြီးရလည်းပဲကိုယ်ဝိညာဉ်အတွက်ပြောလိုက်ရတာအဲ့တော့သူကလည်းပြောလိုက်ပြီးလဲကုန်တာသိတဲ့ပုဂ္ဂိုလ်ညံ့တာလည်းပါအဲ့ဒါဟိုပုဂံနဲ့မတောင်းကြောက်ကြံရရလို့ဒီနေ့ဘုရားနာမည်ရဲ့အကြောင်းရှိကဘာလဲဒီတော့အချို့မသိဘူးတကယ်ကိုမသိဘူးသင်္ဍန်းလေးတွေဟုတ်ပါဘူးဗျသင်္ဍန်းကြီးပါသင်္ဍန်းလူအားတွေဘယ်လောက်ပြောငွေဘယ်လောက်ဆိုတယ်ဟုတ်တယ်သူကအပြစ်ပါပါနေဗျာသူကပြောလိုက်နည်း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 ဆိုတော့သူကပါပါပါဘာလို့သူကနည်းနည်းပဲမှားလည်းနည်းနည်းဟိုလည်းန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 ည်းတရားသိပြောတာမှားတော့မကောင်းမကောင်းဘူးနည်းနည်းမကောင်းဘူးဟိုကပြောလိုက်နည်းနည်းလို့လေအဲ့လိုဖြစ်တာသင်္ဍန်းပေးရောဘာလို့တချို့လဲတချို့လဲချီးကျူးပါတယ်ကွာဒီကလေးတွေလူမယ်လေးတွေအတွက်လူအားရကျွန်တော်ပေးရတာဝေးအားလည်းပဲတော်လေးရင်းနေရတာပြပါ့မယ်အဲ့တော့ဒီရင်းနေတဲ့ဝေ
တခြားစာသေးလိုက်တော့ဘာလို့ထောက်ပါလဲဘလို့ကောင်းလဲမလဲလဲတမန်လဲတမန်လဲမဟုတ်လားပြန်ပါဒါပေမဲ့လဲဟုတ်တယ်ကျင်းကိုစက်ကြပြောမှန်တယ်မို့လားအဲ့ဒါသူပြောတယ်ဒါပေမဲ့စာသေးလိုက်တော့ပြောမှာဘုရားပြောလို့လူငယ်တွေမှာလဲလို့ generation ကဘာ generation လိုက်ကျပါမျိုးကျလိုက်ကျအဲ့ဒါမျိုးကျကိုပြန်ပြီးတော့မင်းမင်းထောက်ခံလိုက်ရည်ဒီမှာကုန်ကြမယ်ဆိုတာစာရင်းလေးကြီးထောက်ပေါက်လိုက်ကိုပေါက်လိုက်ဒါပေမဲ့တတိပြီးပဲရှိမှာဒီမှာခိုးကြီးတွေကဟိုမမမဟုတ်လေထောက်ခံတယ်ထောက်ခံတယ်မဟုတ်လားတတိလေးကြီးထောက်ခံတာထောက်ခံတယ်မဟုတ်လားဒီမှာကိုဒီမှာမလုပ်ဘဲနဲ့စာတရတွေမကောင်းလားလို့သူကပြောတယ်အဲ့ဒါကိုထောက်ခံတာတဲ့ဒီတော့မထောက်ခံဘူးဆိုတာကတည်ပြမှုကြပါရဲ့ဆိုချင်ဟိုကတော့စာတရတွေမွေးနေတာပဲကွာအေးရတာမွေးရတာဒါပေမဲ့ဒီအားစစ်စစ်နဲ့အမှန်မဟုတ်ပါဘူး။ကာတေနာအုပ်စုကနည်းနည်းလေးပဲ။ဗမာလနာတန်ကားနည်းနည်းလေးပဲ။ဒီဟာတွေကဆက်လက်ပေါက်သွားတယ်။ဒီဟာတွေဒီနောက်ကဒီတော့မဆိုင်တာရှိသေးတယ်။ကွာ။ဘာလဲ။ခစ်စတဲ့ဆန်ဒေးကူလို့။ဒါဒီတော့လည်းနည်းနည်းလေးပဲ။သူလည်းတက်ခဲ့တာကရည်ရည်မှုတယ်။ဘာလို့ဓမ္မကူလဲမလို့ပါဘူး။ကွာလေသူများကိုလိုက်လိုက်ပြီးတော့ကွာတော့ရတာနဲ့သူများတော့ဘာပြောနေလဲဓမ္မစီကိုရမလို့ဟိုပြန်ကွာတန်းတဲ့စုကိုလိုက်ပြီးတော့အဲ့လိုမျိုးอ่ะအဲဒါကြီးတော့ပြောလို့မကုန်တော့ဘူးကွာပြန်ကဒါလည်းဒါပြီးတော့မြင်တယ်လို့ပြောတာဟုတ်တယ်နောက်ကသာသနာပြည့်တယ်ဆိုတော့ပြည့်တာအနည်းနဲ့ရှင်းပါမယ်ဒီတမီးလေးကဒီသိတိပါပညာကိုဘယ်လိုအမြင်နဲ့သူများတိုက်တွန်းလို့ဝင်ရတာဒီပညာသင်ရတာလားကိုယ်သဘောနဲ့တင်တဲ့အခါမှာဘယ်လိုစိတ်ထားနဲ့တင်လို့ဆက်ပါ။ဟုတ်ပါဘူး။ဒီမှာရောအခုကိုရာစိတ်ထားပါလား။ခြေဒီပါစတော့ဒီကနေ့တွေ့မှာပြည်သေးတယ်လား။ဒီမှာကအမှန်တရားကအရင်နေ့တက်ခိုင်းလို့တက်တာပါ။ဒါပဲလား။ဘုရားလက်ထက်ကဘုရားလက်ထက်ဆရာကြီးကဆိုတာကြည့်လားကြားဘူးလားကြားဘူးပါဟင်ကြားဘူးပါကြားဘူးပါဆရာကြီးကဘယ်တိုင်ဝမ်နေရတော့ဘယ်အလှပါရရတော့ဒီဒီတက်ဘလို့ရှိရတော့လက်သက်ခေါ်ပါလက်ထက်ကလက်ထက်ကဆရာကမှဒီဆရာကြီးကတောင်းဝတ်တည်ရလာသိတည်တယ်လားဗောကြီးကြီးလည်းဆိုပြောတယ်သိရမှာဆရာကြီးကမင်းမိုက်ဆိုပိုင်းကသူခိကမင်းမိုက်ဆိုပိုင်းကအတတ်ပညာတစ်ခုပဲရှိတယ်စိတ်ပညာနဲ့ဥပေပညာစိတ်ပညာကကာဝေးရဲ့အတွက်ဘက်ကစောရတာလေးရှိရေခုကြာပြီးတော့တွန်းလာခုကံကြီးအတွက်သိဖို့ပဲဥပ္ပိပညာကတော့တရားကြည့်ရင်မို့တရားတည်ကြည့်လို့ဖို့အဲ့ဒီကုသူဘယ်ဟာမှမတက်ဘူးမိမဲသဘောကရှိဘူးလေအဲ့ဒီကုသူဘယ်ဟာမှမတက်ဘူးဘာဖြစ်လို့လဲစိတ်ပညာဆိုတက်ရခဲ့တယ်လူကြီးကရောကျေလားလည်းလည်းဒီဘလူခိုက်ပြရတယ်ကျန်သူဘလူကြည့်ရတယ်ဆိုတာဒါတွေကစာပြီးအခုတို့ရှင်းတယ်ဥပ္ပရိပညာလည်းပဲအဂတိလိုက်စာပြီးတရားရှင်းရင်လို့ရှင်းလဲပို့ဆိုးတယ်သူကလည်းပဲနုနုလေးနဲ့ဆိုးတာလေလူအဖြစ်တည်မြင်လို့မိမိကိုယ်ပိုင်းကအဲဒီတော့ရောက်နေပြီမယ်လို့အဲဒီနှစ်ခုကိုသူဗြဟ္မသူမကြိုက်တော့မိဘတွေကိုလည်းပုံဝင်နေလည်းပြောလို့ရှိရင်လည်းမိဘတွေလည်းဘယ်နည်းမှပြီးမှာပေါ့။ကျောင်းကထွက်ကြည့်တယ်။အေးအေးကထွက်ကြည့်တယ်။ဘယ်တံပါမပေါ့ဘူး။ဒီလိုအလေပိုင်းနဲ့အနောက်ဘက်ဆိုတာအဝေးကြီး။ဒီကပါကစ္စတန်အာဖဂန်ဒီစတန်နေရာမှာ။ရှိရတဲ့တူတွေက။ရာဇဂျိုကဒီလိုအလေပိုင်းတော့မြောက်ပိုင်းမြောက်ပိုင်းနဲ့ခေါ်တယ်။အဝေးကြီးကိုယ်ခေကအခုလိုစက်ခေဟောလေညာလည်းမရှိဘူးမရုကလည်းမရှိဘူးလဲပဲဒါပဲမြင်းချင်းဒါပဲညာလို့ဆိုရင်မြင်းရင်မရှိတော့ကြီးရ
ဲ့တော့ဒီတော့တော့အရာနဲ့ပတ်သက်နေကိုယ်မတော်ဘူးခက်တိတ်တိတ်ထွက်ပြေးတာခရီးကလှဲ့ကြုံနေလိုက်တော့ကိုယ်ကြည့်ရဲဆုံးတော့ခရီးကကုသီကောင်းဆောင်နေပြောပါလိမ့်မယ်တုတ်တော့ကျွန်တော်လည်းဒီရည်စက်ရှိပါလေကျွန်တော်လည်းကြည့်ရသေးတယ်ဘာလို့ဒီလည်းမပေးရစိုက်တော်ရည်လည်းသူတို့ကတာဝန်ယူသွားလိုက်မယ်ထူရောက်ဆရာကြီးနဲ့တိတ်တော့ဆရာကြီးနဲ့ဒီသိသိပါကြည့်ရပမုခကြီးလို့ကျွန်တော်ပေးရပါဘယ်လိုအလွှားပါဆိုတော့ဒီစာထဲမှာဖော်ပြတာတော့မရှိတာဘူးဒါပေမဲ့ပြေစွာလေးကလာပါတယ်ဆိုတော့သူကြောက်ပြလိမ့်မယ်ဒီသိသိပါပညာရေးရတာကိုသူကြောက်ပြလိမ့်မယ်ဒီတော့မှာတော့ဒီธรรมစီလည်းမပါဘူးကျောင်းစီလည်းမပါဘူးကျွန်တော်ဒီပညာကိုသင်ယူပါတယ်ဘာဖြစ်လို့ပြင်လဲဆိုတော့ဒီပညာဟာမေတ္တာရှိသမ်းပြင်ထားတယ်ဒီနာတယောက်တွေ့လို့ရှိရင်ဒီနာအများတွေ့လို့ရှိရင်တို့ရောဂါကြီးကြုံလို့ချမ်းသာစေခြင်းတယ်ကျမကြီးကအားလုံးလူတိုင်းနဲ့ပတ်သက်တဲ့ကိစ္စတွေဆိုတော့လူတိုင်းရဲ့အစီအပွားရဖြစ်နေတယ်မေတ္တာပါတယ်ကျမကြီးကလူတိုင်းရဲ့အစည်းအဝေးနဲ့ဖြစ်တယ်အဲ့ဒီနှစ်ချက်အရာသူဒီစိတ်တည်စိတ်တည်ပါပညာကိုရွေးရအိမ်မနေစင်းနဲ့ရွေးရအဲ့ဒီနှစ်ချက်နဲ့ပဲသူလိုက်တော်ပြီးတော့ပြောရအခုရေချက်ပြောပြရိုးသားတဲ့ဆိုတဲ့အမိကဟာအမနာထင်ရှားတာပေါ့ဆရာကြီးကခြေလက်ပြီးတော့သူတကြီးဖြစ်နေလက်ခံလိုက်တယ်သူတို့အိမ်မှာလည်းပဲလောအပ်ပြီးကျုံကျုံသဘောမျိုးပေါ့လေပြီးတော့လည်းအတ္တပညာလည်းသင်တယ်ဒီကုလက်ကပေးပြီးတော့ပညာသင်တဲ့ကျောင်းသားတွေရတော့ဇကြီးအိမ်လို့မပေးလည်းကိစ္စမရှိဘူးပေါ့သူကလည်းလောရတယ်ဘယ်လိုစိတ်ထားနဲ့သင်လို့ပြီးတော့ဒီပါရဂူဖြစ်အောင်ဆရာကြီးသေးသမျှအတ္တပညာကိုဉာဏ်ဉာဏ်သင်တယ်ဉာဏ်ဉာဏ်တောက်သင်တယ်ဉာဏ်ဉာဏ်သင်တယ်ဆရာပြလိုက်တာတစ်ခါလောက်ကိုယ်ကတည်းကဖြည့်ပြီးတော့သင်နေတာအဲ့တော့သင်လို့ရလို့မှတ်မိတယ်ဉာဏ်ဉာဏ်သင်တယ်ဉာဏ်ဉာဏ်သင်တယ်သင်လို့ရမှတ်မိတယ်သင်လို့ပြီးတော့ဉာဏ်ရတင်နဲ့ဉာဏ်ရတင်နဲ့ကျေးဇူးရတဲ့ဆံပြီးတယ်မိတယ်မရှိဘူးအဲ့ဒီသဘောနဲ့တင်လာအခုစိတ်တူပါလက်တဲ့ပုဂ္ဂိုလ်ရဘယ်လိုတင်လဲမိတယ်မိတယ်မိတယ်ကျေယူကားတို့ပညာသင်ကြားတဲ့နည်းကိုစိတ်အပြည့်ယူတင်တာ။ဒီလိုနည်းနဲ့သင်တာအခြားကျောင်းသားတွေကစာလို့ရှိရင်သူကထိတန်းကဖြစ်ဖို့ရရှိတယ်။ထိတန်းကစစ်ချင်းမဆရာကြီးကိုမေးတယ်ဆရာကြီးကျွန်တော်သင်တာတော့ဒီကျောင်းသားဖြစ်နေတယ်တော့ကြာပြီကျွန်တော်ရဲ့ဒီသင်ကြားရေးဟာဘယ်အဆင့်ရောက်နေလဲကျွန်တော်သိချင်ပါသေးပါဘူးဘုရားဒီလိုပွဲစီပါလိပြေးတော့မဟုတ်ဘူးဒီလိုဆရာကြီးကသင်ယူရင်းလေးတစ်ခုရယ်ကိုယ်ပြားလေးတစ်ခုရယ်ဒီပြင်လည်းကိရိယာစာဝလာလေးပြေးလိုက်ပါလို့ဟောဒီတိုက်ပုံမြုပ်လေးပဲလေးတာပေါ့လေဒီနေ့ကိုတမျက်နာပေါ့ဒီရှင်းမိုင်အတွင်းတယုဇနာဆိုတော့ရှင်းမိုင်အတွင်းပေါ့ရှင်းမိုင်အတွင်းညီကြီးပေါ့ပေါက်နေတဲ့အတွင်းလေးရှင်းပဲမဝင်တာမင်းသွားရှာတယ်တရိတ်ကိုတမျက်နာပေါ့လေရှာတယ်လေးမျက်နာပြည့်သွားတယ်ဆရာကြီးနဲ့သွားတွေ့ဆရာကြီးတဲ့
ကျေးရဲ့အမိတ်တိုင်းကျတော့လေးပဲမြည်ရှိရုပ်ရဲ့လေးမျက်နှာပေါ်တယူကနာရှစ်မဲ့အတွင်လိုက်ရှာတယ်တဲ့ဒီပြည့်အမြင့်တွေရောခောက်တွေရောခွန်တွေရောနှစ်တွေရောအဖူးအပွင့်အရွက်အလားဒီကုန်းလုံးလိုက်ရှာတယ်ရှစ်ပဲမဝင်တော့ဘာမှမတွေ့ဘူးတဲ့အနံ့ရှူပြီးတော့ဆေးဘဝင်တော့လည်းရှိတယ်။ဒီအရေကိုဘာလို့မိုက်တက်ပြီးတော့အခိုးရှူတယ်ရှူဝင်တော့လည်းရှိတယ်။စားကောင်းတဲ့ဟာတွေဒါတွေကိုဖွဲ့စားပြီးအတိုင်းတန်တဲ့သူဖွဲ့စားပြီးတော့ဆေးဘဝင်တော့လည်းရှိတယ်။မျိုးမျိုးပေါ့ပြုတ်စားတာတွေမိခင်စားတာတွေစသည်အများကြီးပေါ့အခုကလာဘုရားဆေးရည်လို့ပေါ့ဆေးဘဝင်တော့ရှိဘူးမင်းပညာဆုံးပြီတဲ့ဟင်းဘာလဲဆိုတော့သူ့ကိုလူကလည်းပဲစိတ်မပါတော့လက်ကြီးလည်းပြေးလိုက်တယ်ရိတ်ခါလေးလည်းပြေးလိုက်တယ်ရိတ်ခါလေးလည်းမလောက်တော့လမ်းစိတ်ကြီးလည်းမလောက်တော့ပြေးလိုက်တာပြေးရင်တော့ဟုတ်ဘူးစိတ်ပြပါပညာတတ်တဲ့ဆိုပညာရဲ့အကျိုးကိုကောင်းနားလည်းသိချင်လို့အိန္ဒိယအနောက်ပိုင်းနဲ့အခုအိန္ဒိယမြောက်ပိုင်းအလယ်ဘက်တော့ကြောက်ပါဘူးအနောက်နဲ့ရှိနေဆိုရင်ချီးဟာတော့လားရှိအများကြီးကုန်မှာဈေးကလည်းဈေးကတော့လည်းအများကြီးပတ်သက်ကုန်မှာဈေးပြတ်ပြီပေါ့ကျက်လို့လို့ဖြစ်ပြီပေါ့အဲ့တော့သူလူနာရှာရတယ်ဒီကူရှိသေးပါဘွေးရတဲ့ပုံစံလူနာရှာကူရတာတော့မရှိပါဘူးနော်လူနာရကဆေးဦးမှာပြည့်နေတော့ရှာဖို့လိုသေးလားရှာတယ်ကြာသူကလူနာသူရှာလို့တွေ့တဲ့လူနာတွေကနာတာရှိတယ်ဝိညာဉ်များဆိုလို့ရှိရင်နာတာရှိယောဂဒီအုံလို့ယောဂပေါ့ဝါရင်းနဲ့တမတော်ကြီးတွေကိုလို့မပြောနိုင်ဘူးသူ့လက်ရောက်သွားတဲ့ခါကျတော့အကိခတဲ့ခါမှာဒီတမဒီငငယ်လေးကိုမင်းနဲ့ဝါရရင်လည်းဆရာကြီးကြီးကုလို့တော့မှငါယောဂမပြောက်ဘူးလေမင်းပေါက်တာလေးရှိသေးတာပဲအဲဒီတော့ပြောတာသတ္တနာကြီးချက်ကောင်းတယ်နော်ဟမ်သတ္တခံရတယ်ဟိုလည်းပြောတယ်ခံရမှာပဲဆရာကပေါက်တာလေးကဟမ်အဲ့လိုပြောတော့ဘယ်လိုနေမလဲအဲဒီပြောခါတဲ့ဒီမနေ့လေကြီးသားဘလို့ခံမလဲခနေမှာမလားအတော်ရဲ့အခုကခံကြည့်ပါဦးတဲ့သူကခံကြည့်တယ်ယောဂမပြောက်လည်းပဲဘာမှပြောမလို့ပါဘူးတဲ့သူကနာနေသူလက်ခံလိုက်တယ်ဆရာဦးနောက်ထဲမှာပိုးဝင်နေတဲ့ယောဂပေါ့ဦးနောက်ယောဂပေါ့အတော်မလှုပ်ခဲနဲ့ကြာကြာနေတယ်မလားဆိုတော့ဘယ်တော့ကြည့်နေတယ်ဦးလဲမေးရပါသူကလည်းဖြစ်ဖြစ်လာတော့နောက်ဆုံးနေနိုင်တဲ့အဆင့်ရောက်တဲ့အခါမှာနေနေပါတယ်ဟိုဆုံးကသူ့ခေါင်းကိုခွဲတာပဲမြေကြီးတွေကလည်းမပါဘူးတောင်မလို့ထုံသေးတော့ပါလိမ့်မယ်သူကလည်းတုတ်ပြီးထုံသေးလို့ပေါ့ဦးနောက်ထဲကပိုးကိုထုတ်ပြီးဟောဒီဒီခေါင်းလေးကောင်လေးဖြစ်တယ်ပြန်ပြီးတော့ပိတ်ချုပ်ဝိသလက်ရှိတဲ့ယောဂါလေးကြောက်တော့သူဥထုံးတဲ့ယောဂါလေးဂျုံပါသမားတွေဆိုလို့ရှိသေးတယ်မဥထုံးတာဥထုံးတယ်ဆိုရင်အမှားရောဥဟာအဲတင်းသားကြီးကတ်တော်တယ်လေဥကတ်တော်တဲ့ခါကျတော့စာသနာ့အစာကြီးဖန်ထုတ်တာစာမွန်ဆက်ဇူကတာဥထုံးလေဥကတ်လေဆိုတော့ဆက်ပြီးခွတ်ထုတ်တာခွတ်ထုတ်ကြဆက်ဖြည့်ဖြည့်ယောဂါလေးပဲရှိရတာအဲ့တော့အဲ့ဒီကပြန်လာပြီးတော့နေတနေရောက်တဲ့အခါသနပိသောတမင်းဆိုတာပေါ့လေသူကကိရှိညာအတွေ့နဲ့သူကပရိသတ်ကြီးတဲ့ပုဂ္ဂိုလ်ဆိုတော့ထောပအိုက်ကြောက်တာထောပများဆိုလို့ရှိရင်တော့လက်ဆက်သွားသဘောနဲ့သိဆိုးတာဒါပေမဲ့သူ့ယောဂါကထောပထည့်ပြီးတော့ခုမှထောပစားမှပြောက်နေတဲ့ယောဂါဖြစ်နေတော့ထောပထည့်
လိုလိုသူကြောင့်ပြီဒီလေးကြီးတွေပါတက်လို့ရှိရင်ထောပအနဲ့ရရင်ဘယ်သူမှရှောင်မှာမဟုတ်ဘူးသိစရာလည်းတတ်မှာပဲလိုလိုအောင်လားဆိုပြီးတော့သူအစင်းလေးကျင်ထားတယ်ဒီဒီပြေကိုစေပြေစေပြေအဲစေပြေပြီးတော့လည်းပဲသူကစေစီးပြီးတော့ပြေးတော့တာပဲသူမထောပတာရရင်စိတ်ဆိုးတယ်ကိုဒါမှလည်းယောဂါတော့ကြောက်သွားတယ်ယောဂါကြောက်သွားတယ်အိမ်မှာကြီးကြီးတင်လိုက်တာအဲဒီဟာတွေနဲ့ကြုံရတယ်ဘယ်လိုဒီစိတ်ချင်ရတာထောပကြောက်ရတာလဲမကြည့်ရဘူးသူမေလောက်ဘိုက်ပေါ်မှာခင်းချင်ရအဲ့ဒီတော့မှလျှောက်သွားတော့အဲ့ဒီအတွေ့နဲ့ပြိတိရတာ။ကျဲရည်သူဆန်းကျင်တာလေ။ဒါတော့သူ့ဖောက်ကလေးကြီးပြန်ရောက်ချက်စီကုဒီဟာတွေလည်းကုပေးပါလေ။ဘုရားနဲ့သူဘုရားမကြီးတဲ့တန်ခါးတွေသူကုပေးတရားနာတရားတရားနာသတ္တဝါဖြစ်သွားတယ်အရိယာဆင်းရောက်သွားတယ်ဆိုတော့ဖြစ်ခြင်းရတဲ့စိတ်ထားလေးကြီးကပိုကောင်းသွားတယ်ခြေလက်ပိုလိုက်လာတယ်သိအောင်မြင်လာပဲဒီတော့အဲ့ဒီဒီမှာလည်းပဲသံဃာဥယျာဉ်အစီအစီတိုးလာတာကိုတရားမရှိတဲ့တန်ခါးလေးကုပြရတော့လက်မလဲတော့လူတွေပဲလူတွေပဲဆိုတော့သူတို့ကလည်းကုကျင်တယ်ကုကျင်တော့တချို့ရောမြို့သားတွေဆိုလို့ရှိရင်ယာယီဟားဝတ်ပြီးတော့ဆေးတော့အရှိကုတော့ခါတယ်အဲ့တော့သူရှိတယ်ဒါတော့ထားပါတော့ဘာဖြစ်လို့ဆရာကြီးကကုတ္တရီအောင်မြင်တယ်လဲရှိပါလိုက်ဘာကြောင့်လက်ရတယ်လဲဆိုတာကိုအဲ့ဒါကြည့်ရမယ်စိတ္တဝပညာလိုက်စားတဲ့ပုဂ္ဂိုလ်ရင်တိဖို့ကောင်းတယ်။ဒီကမသိရင်လည်းအဲ့ဒါတိဖို့ကောင်းတယ်။ဒါလို့ဆရာကြီးကထုံနှလုံးမူပြီးတော့လေစိတ္တဝပညာသင်တယ်။ပညာတတ်လို့ရှိရင်လည်းပဲခုနကုက္ကကိုဥစားမပေးဘဲနဲ့မေတ္တာရှိလို့ကြည့်တယ်။ယောဂလည်းတွေ့လို့ရှိရင်ယောဂကြီးကြောက်လို့ချမ်းသာပါစေဆိုတော့ပါခုနကုက္ကလည်းမမဲ့ဘူး။တစ်ဖက်သားပုဂ္ဂိုလ်ယောဂရရှိတဲ့ကျမ်းမှာတော့ဘာဒါပဲအရင်အခြေအနေဟာအာလုံးတို့ရဲ့ဘယ်လိုအာလုံးတို့လိုအပ်တဲ့အရာအာလုံးတို့ရဲ့အစီအဝါအစ်စ်မှာကျမ်းမှာရေးရမေတ္တာထားပြီးတော့သိရှိတတ်တော်တို့ရဲ့အဲ့ဒီဘဝအစ်စ်မှာပေါ့ဒီပညာကိုသိကောင်းကောင်းနဲ့သင်ပြီးတော့ကုသတဲ့အခါမှာလည်းပဲရည်ရည်ကောင်းတဲ့ကုသပြီဆိုလို့ရှိရင်ရှိအာရီလိုက်တာဒီကုသရှိတဲ့သိပြစရာကောင်းတဲ့ကောင်းတော့အောင်ပေါ့လေဒီနာတွေကကိုယ့်ကိုဒုက္ခပေးပြီဆိုတော့ပြီးခံရမယ်တော့ဒီဘက်ကလည်းမေတ္တာပြည့်သွားမေတ္တာပြည့်သွားလို့ရှိရင်ကုသရည်မထိလိုက်တော့ဘူးကွာကျေးဇူးပါကျောင်းလည်းတော့ပြန်ကြည့်ပါဆက်လာဒီတော့အခုဒီအမိကဒေါ်ဆန်နာမည်ကိုစနစ်ကြီးဝင်းနေမှာကကျောင်းယူပြီးတော့ပြရတာဟာမိကအတွက်တက်တက်ဟုတ်ခါတော့မိတို့အတွက်လည်းတည်သူကြီးကရှင်ပြရဆိုတဲ့တိုင်းပေါ့လေကွယ်လို့မိကြီးအကြောင်းပြုပြီးတော့မိတို့မှာကုသိုလ်စိတ်ထပ်ပြီးဖြစ်ရတာထပ်ပြီးတော့ဖြစ်ရတဲ့ကုသိုလ်ရဲ့သွန်အားကတော့မိကြီးကြီးဘဝတည်ရထားတော့ဘဝတည်နဲ့ဆက်လို့ရှိရင်ဩမေနာမသိမယ်ကိုရှိတော့ကိုရှိရင်စိတ်ရှိတော့ဒေါသတွေမပြေလို့စိတ်ရှင်းရတယ်လို့ဖြစ်ဆုံးနဲ့ကျွမ်းလို့ရှိရင်ဝင်နေရတဲ့ဆင်းရဲတတကလူကြီးအမျက်ကြီးကြရတဲ့ဆင်းရဲမတက်တာပါသိဆင်းရဲတွေလွတ်တဲ့နေရာတော့စိတ်တူပါပညာကိုတတ်နိုင်တယ်ဆက်တယ်ကောင်းတယ်ဆရာကြီးကလည်းပဲ
သိရှင်ဘူးဘောလေသိရှင်တယ်လူလည်းအကြည့်ကတရားတာပဲဒီလိုပဲဘုသက်ရှင်ဆိုတာလည်းမရှင်းတာဘူးအသက်တူရတာလေအဲ့ဒါကြီးကိုအကျဉ်းစားစဉ်းစားပြီးတော့ပါလေမြတ်စွာဘုရားပေးထားတဲ့စိတ်နဲ့စိတ်ထားတွေပန့်ရှင်းတဲ့ဒီလိုသွားကြည့်ညာအကျင့်ပေါ့လေဆက်တော့လားအဲ့ဒါကြီးကျင့်ပြီးတော့နောက်ဘဝတိဖြစ်တာတွေကိုဆက်ကြတော့ဖြစ်ရတာတွေကိုမဖြစ်ရလေအောင်ပေါ့လေသစ္စာပြောပြတဲ့ခြေသုံးနဲ့ဒီလက်တော်ကြီးပြညာခြေသုံးနဲ့အကောင်းဆုံးအဲ့ဒီဟာကိုလည်းဆက်စားမယ်ဆိုတော့ခြေသုံးကိုစားမယ်ဆိုတဲ့အနေနဲ့ပေါ့လေဥတည်ပြီးတော့ရေသက်ချက်ပြသပေးဖို့ပေါ့နော်